Hello မင်္ဂလာပါရှင်22ရက်တနေ့ကုန်ပေါ့နော်တနေ့ကုန်2ထီကိုပြောပြပေးပါမယ်ရှင်။အဲဒီမှာတနေ့ကုန်2ထီမှာဆိုရင်တနေ့ကုန်မှာ3ညတစ်လုံး3ညဘရိတ်သတိထားပါမယ်ရှင်။တနေ့ကုန်3ညတစ်လုံးသို့မဟုတ်3ညဘရိတ်ပေါ့နော်3ညဘရိတ်သတိထားမယ်။ကျွန်မတပတ်စာကတ်မှာဆိုရင်6ကျန်တယ်နော်။ပတ်တိ6ကျန်နေတယ်။အဲ့ဒီ6ကတကယ်ညာတော့ဗုဒ္ဓဦးမကျော်ထွက်ရမှာမထွက်ဘူးပေါ့နော်အဲ့တော့6တစ်လုံးလဲကြံသေးတယ်ပေါ့နော်6တစ်လုံးကြံတယ်ဒါတော့ကျွန်မဒါအချမ်းမြင့်ချရပါကျွန်မတွေ့အောင်ပြပြပေးပါမယ်ရှင့်ကျွန်မအဲ့မှာပေါ့နော်မနက်ပိုင်းစာကိုကျွန်မတစ်ချက်ပြရမယ်3ည4 6 9 3ည3 4 5 3ည5 3 6 ခွန်6 8အဲ့မှာဒီမဲ့6နဲ့3နဲ့ပေါင်းတော့9လေးဝမ်းချင်းဒီမနက်ပိုင်း4 5ဆိုပြီးထွက်တယ်နော်အဲ့တော့3နဲ့5နဲ့ပေါင်းတော့8 3ချင်းဒီမနက်ပိုင်း3 1ဆိုပြီးထွက်တယ်ထိတ်မှာပဲနော်8 3ချင်းဒီအမှ1နဲ့5နဲ့6နဲ့ပေါင်းတော့1 6ချင်းဒီမနက်ကခွန်1ဆိုပြီးထွက်တယ်အဲ့တော့မနက်ထပ်ပေးသေးတယ်ဆို6နဲ့8နဲ့ပေါင်းတော့4 9ချင်းပါရှင့်အဲ့ဒါမနက်ဖြန်မနက်ပိုင်းအချိန်က4 9အချိန်မှာမနက်ပိုင်း1ချိန်ဒီ4 9အချိန်မှာရှင်4 9အချိန်နောက်ညနေပိုင်းတစ်ချက်ပြရမယ်ညနေပိုင်းကကျမတို့3ရက်ထွက်ထားတယ်ဒီ3ရက်ခန်းနာကိုကျမမဟုတ် break လေးပေါ့နော်တစ်ချက်ပြပေးမယ်ရှင်ဘယ်လိုလဲဆိုတော့ဒီကနေ့4 5 3ည5 3 1ခွန်6ခွန်1 6 8ဆိုပြီးတော့တစ်ချက်ပြမယ်နော်ဒါအပေါ်က80နဲ့အရင်ဘက်ကဟာလေးတွေမှာတခါတည်းဒီမဲ့နော်ညနေပိုင်း1ချိန်ဒီညနေပိုင်း1ချိန်ဒီ2တွက်စရာမလိုပေါ့နော်ဒါပေမဲ့3ညနဲ့5နဲ့ဒီလိုလေးသွားလိုက်အဲ့မှာ9 3ညချိန်ညနေပိုင်း9 3ညလေးထွက်တယ်တွေ့လားမ1နဲ့3ညနဲ့ပေါင်းတော့1 6ချိန်ခွန်6ဆိုပြီးထွက်တယ်နော်မ1နဲ့9နဲ့ပေါင်းတော့8 3ချင်းဒီ6 8ဆိုပြီးထွက်တယ်မနေ့ကဘာလာမလဲတော့မသိဘူးဒါပေမဲ့နောက်ကတစ်လုံးနဲ့ဒီ6နဲ့ပေါင်းနဲ့အချိန်ဒီညနေပိုင်း1ချိန်ပေါ့နော်ဒါကျမကညနေနေ့လယ်ပိုင်းကျမဗီဒီယိုရိုက်ချိန်မရှိဘူးပေါ့နော်မရှိတဲ့အတွက်ဒီညနေပိုင်း1ချိန်တွက်နေလေးကိုဒီခါလေးတင်ပေးလိုက်ပါတယ်ရှင့်အဲ့တော့မနက်ပိုင်း1ချိန်ကကျမဈေးကွက်မှာ6 1ချိန်တွေ့ထားရရှင့်ဈေးကွက်မှာ6 1ပါရှင့်6 1ချိန်6 1ချိန်ဆိုတော့4 9ချိန်နဲ့တွဲလိုက်မယ်ဆိုရင်6 4 6 9 6 4 6 9 1 4 1 9ပါရှင်အဲ့ဒီမှာ main ကျမကြိုက်တာဆိုတော့တကွက်ကောင်းဘာကြိုက်နိုင်လဲဆိုတော့6 4နဲ့1 9ကိုကြိုက်တယ်ဟဲ့တာ6 4နဲ့1 9မှာ1 9ကိုကြိုက်ပါရှင်တကွက်ကောင်း1 9ပါရှင်ကိုရတာမင်းငုံရဟုတ်လားဟုတ်ကဲ့တကွက်ကောင်း1 9အားပါရှင်အားလုံးကျေးဇူးတင်ပါတယ်မနက်ဖြန်ကျမရွေးပေးတဲ့ခဏန်းများထွက်ပါစေကြည့်ရှုသူတိုင်းလည်းပေါက်ပါစေကျမနဲ့အများလေးပါရှင်ဒီလိုကျမဘောနော်တခါကျရင် Telegram တွေမှာ Telegram တို့ Viber က channel တွေမှာတင်ဖြစ်တယ်ဘောနော်ညနေပိုင်း1ချိန်လေးရတဲ့ဟာလေးအဲ့တော့1ချိန်လေးတွေ channel လေးတွေကို join နေတယ်ဆိုရင်ကျမ comment မှာရေးပေးထားပါမယ်ရှင်လင်လေးပေါ့နော်အဲ့ဒီလင်လေးကိုနှိပ်ပြီးတော့ဝင်ပြီး join လို့ရပါတယ်ရှင်အားလုံးနားလည်မလားမသိဘူးเนาะကျမဖောင်လေးပြန်ခိုင်းမယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ဒီလေးကွက်ပါရှင်ဒီလေးကွက်ထဲမှာကျမအကြိုက်ဆုံးတစ်ကွက်ကောင်းဒီ1 9ပါရှင်အားလုံးကိုကျေးဇူးတင်ပါတယ်